တဲ့ခါလေရှီဆောင်ချင်းကိုပြနေလူတွေကပေါ်တဲ့အဲ့တော့နောက်ခါတပ်ပုံရိုက်ပြီးပြချင်တယ်အဲ့ဒါရှီဆောင်ချင်းဒီတိုင်းပဲအကုန်တက်ကြတယ်အခု channel တခုကcommercial တခုအဲ့တော့တော်ခစ်စားနေတယ်အဲ့ဒါတခါတပ်ပုံရိုက်ရေးချလိုက်နော်အားလုံးပေါ့လေဆရာရချင်တယ်အဲ့ဒီအတွက်ကြောင့်ဒီနေ့ကျွန်တော်တို့နောက်တင်းလို့ဆရာကိုယ်တိုင်လည်းတခါတလေကျွန်တော်တို့မိသားစုကိုအင်မတန်မှချစ်တော်ကိုညွန့်အောင်ဆိုတာတယောက်ရှိတယ်သူကတခါတလေခေါ်တယ်ခေါ်တော့တွားကိုညီတယ်တွားကိုညီတော့ဘာပြောတယ်လဲဆိုဒီမှာနောက်ဆုံးတော့ကာလမှာတဲ့အိမ်ကိုစောက်ချင်းအိမ်မဆောက်ရဘူးလို့မပြောလို့ဘူးရှိပြီးသားကောင်းတဲ့အိမ်ကိုဖြတ်ပြီးမှအတိတ်ပြန်ဆောက်ကြတာအဲ့တော့ကြောင့်လေကချင်ဆရာကြီးတယောက်ကအခုတော့ဘုံတော်ဝင်စားသွားပြီဒေါက်တာဆုလွတ်လာတင်ဂျပန်နိုင်ငံစီးပွားရေးကြတယ်ဆိုတော့လုံးဝမယုံဘူးတဲ့တစ်ခါလာလေဒီစကားပြောနှစ်ခါလာလေဒီစကားပြောတော့သုံးခါမြောက်လေပြောတော့အိုးကြည့်မှာမေးလိုက်တယ်ဆရာကြီးဂျပန်နိုင်ငံစီးပွားရေးကြတယ်ဆိုတော့ကျွန်တော်တို့နေနေတဲ့လူမှခံစားတာနော်ဂျပန်ရောက်တော့ကအခုက100မှာ3ရန်အခု9ရန်အဲ့ဒါကြီးတက်သွားတယ်နော်မဟုတ်ဘူးငါမယုံဘူးတဲ့မင်းတို့စားနေတာကလည်းမင်းတို့ဂျပန်လိုပဲနာမကိုမိစားပြီးမကုန်တာတော့မင်းတို့ဂျာနေတယ်လောက်ဘုံပေါ်လို့မင်းတို့ချက်စားကြတယ်နောက်ပြီးတော့ဟောမှာလဲရှိပြီးသားအိမ်ကိုဖြတ်အတိဆောက်ဟောမှာလဲတရားကောင်းနေတယ်ပြန်ဖြတ်ပြန်ဆောက်ဘာလို့စီးပွားကြတယ်လို့ငါယုံနိုင်မလဲလို့ပြောနေတယ်အခုအိမ်ဆောက်ချင်းဆိုတာအဲ့ဒါပဲရှိပြီးသားအိမ်ကိုဖြတ်ပြီးမှပြန်ဆောက်တယ်ဆိုတာကကျန်းစာကဒီတိုင်းပြောထားတယ်သူတို့ရဲ့ reason ကဘာလဲငလင်တန်မခံတော့ဘူးဆောက်လို့ရဘယ်လိုပြောမလဲတက်တန်းကုန်ပြီဒါကြောင့်ဖြတ်ပြီးမှပြန်ဆောက်ရမယ်အဲ့လိုပဲအခုတချို့ဖြတ်တာလေတော်တော်များများဖြတ်တယ်ကျွန်တော်တို့များအဲ့ဒါတစ်သက်လုံးဘိုးဘေးစင်ဆက်နေလို့ရသေးတဲ့အိမ်ကိုဖြတ်ကြတယ်ကျန်းစာပြည့်စုံလာပြီထိုကဲ့သို့ဖြတ်ကိုဖြစ်ရမယ်အဲ့ဒါဒီမဖြစ်ဘူးဆိုရင်ဖြစ်တော့ပြန်လာဖို့ကဝေးသေးတယ်အခုအဲ့ဒါဒီဖြစ်လာတော့ဖြစ်တော့ပြန်လာဖို့ကနီးပြီဒါကျန်းစာကကျွန်တော်တို့အနဲ့ဒီလိုဖွင့်ခိုင်းတာဒီလိုတတိကြီးစွာနဲ့ကျွန်တော်တို့ဖြစ်တော်လာမယ့်နေ့ကိုလောက်ရေးကရင်တွားရေးလာရေးနဲ့စောင့်မျှော်နိုင်ဖို့ကျွန်တော်တို့ကိုဘာပြောတယ်လဲ spot ရိုက်ထားပေးတာရေလာမြောင်းပြီးလှုပ်ထားပေးတာဖြစ်ပါတယ်ကဲနောက်တစ်ချက်ပြန်ဖတ်ပါမယ်ကဲကျွန်တော်တို့အချိန်တိုင်းအတိအကျတော့လုံးဝမသိရဘူးနော်လုံးဝမသိရဘူးအဲ့လိုယေရှုဖျားကပြန်လာခါနေမှာဆိုနိုးလက်သေးကဲ့သို့လောတာလက်သေးကဲ့သို့ထိန်းများဆောင်နှင်းချင်းစားချင်းတောက်ချင်းစီးပွားရေးနောက်ပြီးတော့မှဗာလဲအိမ်ဒီတိဆောက်ချင်းအမျိုးမျိုးလောကအရာမှာပဲမက်မောနေမယ်ယုံကြည်သူများပြင်မယုံကြည်သူကဲ့သို့တာမကမယုံကြည်သူများချက်တာရဲ့ဆိုးနေပြီဆိုရင်တော့ကိုတော်ကတကယ်နီးပြီအဲ့လိုနီးလာတဲ့အချိန်ရောက်ပြီဆိုဘယ်နဲ့ဘယ်ရက်လဲအတိအကျမသိရတော့ညာလဲကိုတော်ကယုံကြည်သူကျွန်တော်ကျမတို့လာရောက်သိသိမှာဖြစ်တယ်မဿဲ24:30ထဲမှာဘယ်လိုပြောတယ်လဲဆိုရင်လူသားသည်မိမိတမန်တို့ကိုစေလွတ်၍တဘိုးခရာကိုပြင်းစွာမုတ်စေတော်မူသည်ဖြင့်သူတို့သည်ရွေးချယ်တော်မူသောသူတို့ကိုအရက်လေးမျက်နာခေါင်းကင်အောက်ထက်ဝန်းကျင်တို့မှခေါ်၍စုယုံကြလတံအရက်လေးမျက်နာဆိုအရှိအနောက်တောင်မြောက်ဥပမာဆရာပြောပြမယ်မျက်စိတမိတ်တကဘာလုံးဖြစ်မယ်အရှိဂျပန်အနောက်နဲ့အာဂျင်တီးနားတောင်ဆော့ဩစတြေးလျမြောက်ရုရှားတခါလေတကဘာလုံးမှာမျက်စိတမိတ်ဖြစ်သွားမှာဖြစ်တယ်အခုအဲ့လိုဖြစ်ဖို့အချိန်တိုင်းကတော့ကျန်းစာရကြည့်လေအိမ်ကြီးဆောက်နေကြလိုအပ်လို့မဖြတ်ပြီးမှဆောက်တဘောမကြလို့ဆောက်ငလင်းတန်မခံနိုင်လို့ဆောက်အမျိုးမျိုးစီးပွားရေးအမျိုးမျိုးနောက်ပြီးတော့ဗာလဲမင်္ဂလာဆောင်ချင်းလေဘိုလိုပေါ်နောက်ပြီးမှဗာလဲစားတော့ပျော်ပါလောကအရာမှာအမတမပျော်မွေ့နေကြပြီတန်နေပြီတိတ်ပါပညာရှင်တွေလည်းတွေ့နေပြီဖျားမရှိတဲ့လူလည်းတွေ့နေပြီတခါတော့တင်းတို့ဆရာယိုကိုဟာမာနဲ့ပြန်လာတယ်တော်တော်ထူးထူးဆန်းဆန်းနာဂလန်ကကျွန်တော်တို့လုပ်ဖို့ဆောင်တဲ့ event တော့ကဒေလီချုံရဲ့ဇနီးလိုပဲနန်ရောဆ iam မနန်ရောလာလိုပဲကျွန်တော်မှစွတ်ထားတာကနင်ဂျာလိုပါလို့ ਨੇ အဲ့ဒါနဲ့ကျွန်တော်ကတော့ထိုင်ပြမသူတို့ပြောနေတာလဲအင်္ဂလိပ်စကားပဲဖြစ်တော့ဒါကတော့ဆရာလည်းခန့်မှန်းလိုက်တယ်မလေးရှားလားလို့ဆရာခန့်မှန်းလိုက်တယ်တော့ပြမပြောမေးတော့သူတို့ကိုအသက်ရှင်သောဖခင်ကိုယုံကြသလားအစတော့ဘယ်ကလဲမလေးရှားကလားဆိုမဟုတ်ဘူးတဲ့တ
we was born Malaysia မွေးဖြစ်ပါတယ်လို့တော့ပြောတယ်အဲ့ဒါနဲ့အသက်ရှင်သောဘုရားကိုယုံကြည်ကြသလားဆိုတော့မင်းပြောတဲ့အတိတ်ပဲက Jesus Christ လို့ပြောနေတာမဟုတ်ဘူးလားတဲ့အသက်ရှင်သောဘုရားဆိုယေရှုဘုရားဆိုပြီးသိတယ်ဟုတ်တယ်တဲ့ဒါမဲ့ကျမတို့ယောက်ျားတော့ကျမတို့ကတော့တဲ့ဘုရားမရှိတဲ့ဝါဒတွေဖြစ်တယ်တဲ့သူတို့က community godless people အဲ့ဒါနဲ့အဲ့လိုပြောဘုရားရှိတယ်ဘာညာပြောနဲ့ကျမတို့ဒီအသက်အရွယ်ထိဩစတြေးလျမှာလည်းကျွန်တော်အဲ့တော့မှသိတယ်ဩစတြေးလျမှာခရစ်ယာန်ဆေးရခိုင်နှုန်းရှိတယ်ဆိုတာအဲ့ဒီမှာသိတယ်။နောက်တောင်ကိုရီးယားမှာခရစ်ယာန်ရခိုင်နှုန်း30ရှိတယ်ဆိုတာလည်းသိရတယ်။အဲ့တော့ရခိုင်နှုန်း30လောက်ရှိတဲ့ခရစ်ယာန်ကြီးစီကတခါမှမကြဘူးဒီနဲ့ဒီအရွယ်ထိအခုမှခင်ဗျားဗမာပြည်ကလူပြောမှအသက်ရှင်သောယေရှုဖျားကိုမယုံလို့မဖြစ်ဘူးဆိုတာပြောပြတယ်။ကြားရတယ်ဆိုရတော့ဝန်ခံတယ်။အဲ့လိုပြောရင်းလဲဆိုတော့သူ့အတော်တယောက်ကဘာဖြစ်လို့လဲမသိဘူး။ Oh my God ဆိုអော်လိုက်တယ်လေ။ဟဲ့မင်းတို့ဖျားမရှိဘူးဆိုမှမင်းတို့အန်တီက God လို့ပြောနေပြီလေလို့ပြောတော့အဲ့မှာတော့ရီပြီးမှအေးဒါကျမတို့တော့စဉ်းစားစရာbig question ဖြစ်သွားတယ်ဆိုပြီးတော့ပြောတယ်ကျွန်တော်လည်းစဉ်းသွားလိုက်ဘူဒါရောက်တော့ဟိုဒီမှာရောက်တော့အကြီးဟာဘရာရောက်တော့အဲ့ဒါဆရာဘာပြောလို့တလဲဆိုတဲ့အခါမှာဒီနေ့အဲ့လိုဖျားမယုံကြည်တဲ့လူတွေလည်းအသက်ရှင်သောဖျားလို့ပြောယေရှုမှန်တည်တယ်နောက်တော့ဒုက္ခကြုံ Oh my God သူက mail တစ်ခုကို reply လုပ်ဆရာရှိတာကိုမေ့သွားလို့တဲ့Oh my God နာ email reply လုပ်ရမယ်ကြည် God ဆိုတာဒုက္ခကြုံတဲ့ခါတလာတယ်ကျွန်တော်ပြောပြတော့ဖျားရှာသူတို့ကို God ရှိကြောင်းပြောပြတယ်ဟုတ်တယ်နော်တဲ့ခမည်းပြောမှဖျားရှိတယ်ဆိုတာဒုက္ခကြုံမှဖျားတလာတယ်ငါအတော်ကလည်းတကယ်ပဲအဲ့ဒီချိန်မှပဲ God လို့ပြောပေးတယ်နော်ဆိုပြီးသူမလေးကသူ့အတော်ပြန်ပြောဖြစ်သေးတယ်။ဘာကြောင့်ဆိုခန်းနိုင်ကနေအကြီးဟာဘရာတီဆိုအများကြီးစကားပြောဖြစ်တယ်။နော်အဲ့ဒီတော့ဒါရနမိတ်လက္ခဏာဖြစ်တယ်ဆရာပြောချင်တယ်။အားလုံးကိုခေါ်မယ်ခေါ်တဲ့အခါမှာဘယ်လိုခေါ်မလဲဆိုအရှိအနောက်တောင်မြောက်အရက်လေးမျက်နှာကနေခေါ်မယ်ခေါ်တဲ့အခါမှာဘယ်လိုဖြစ်သွားမလဲဆိုတဲ့အခါမှာဆရာပြန်ဖတ်မယ်လုကာအခန်းကြီး34ကနေ36ကနေ36ငါဆိုဒီကထိုနဲ့ညတွင်ကဲချမ်းစာကဘာပြောလဲထိုနဲ့လို့ပြောလားထိုညလို့ပြောလားထိုညအေးနဲ့ဖြစ်မလားညဖြစ်မလားတိတ်အောင်ဖို့ကောင်းတယ်နော်ထိုနဲ့လည်းမပြောဘူးထိုညလည်းမပြောထိုနဲ့ညအချိန်လည်းမပြောဘူးနဲ့ဖြစ်မလားညဖြစ်မှမပြောမယ်နော်ထိုနေ့ညတွင်အိယာတစ်ခု၌ရှိသောသူနှစ်ယောက်တို့တွင်တယောက်ကိုတင်းယူ၍တယောက်မူကားနေရရလတန်ကျိတ်ဆုံကျိတ်သောသူနှစ်ယောက်တို့တွင်တယောက်ကိုတင်းယူ၍တယောက်မူကားနေရရလတန်လေ၌ရှိသောသူနှစ်ယောက်တို့တွင်တယောက်ကိုတင်းယူ၍တယောက်မူကားနေရရလတန်ကိုမိန်တော်မူနှစ်ယောက်ဖြတ်တယောက်ပြောက်ပါသွားမယ်တဲ့နှစ်ယောက်ဖြတ်ဒီညမှာနော်အဲ့နေတဲ့အချိန်ကဘယ်ချိန်ဖြစ်မလဲဘယ်ချိန်ဖြစ်မလဲညတတိထားကြနော်လေသွားတဲ့အချိန်ကဘယ်ချိန်ဖြစ်မလဲဆိုနေတော့ကြိတ်ဆုံကြိတ်တဲ့စပားထောင်းတဲ့အချိန်ကဘာလဲမနေ့ညယူတာမနေ့ဆိုလည်းမဆိုးဘူးထားလိုက်နော်တချို့မနေ့ထားထောင်းလာလဲချင်းနေရမနေ့ထားထောင်းနေတယ်ချင်းနေညနေပိုင်းမှာကြိတ်ဆုံကြိတ်တယ်မနေ့တောင်ရအခင်းသွားတယ်နေ့ညမှာကြာအိတ်တယ်အဲ့တော့တကဘာလုံးမှာတခါတည်းဖြစ်သွားမယ့်အရာဂျပန်မှာညဖြစ်ရင်အမေရိကမှာနေ့ဖြစ်မယ်အရှေ့အလယ်ပိုင်းမှာဘာဖြစ်မလဲညနေဖြစ်မယ်အရှေ့အလယ်ပိုင်းမှာမနေ့ဖြစ်တဲ့အချိန်မှာကျွန်တော်တို့မှာဘယ်ချိန်ဖြစ်မလဲညနေဖြစ်မယ်နောက်ပြီးအမေရိကမှာကျတော့ဘယ်ချိန်ဖြစ်မလဲညဖြစ်မယ်အဲ့လိုပေါ့ဒါကြောင့်မို့မနေ့နေ့ညအချိန်တိုင်း၃ခုစလုံးပြိုင်ချင်းဖြစ်မယ်နှစ်ယောက်ဖြတ်တစ်ယောက်ခေါ်ယူမယ်အဲ့တော့ဘာပုံဆောင်လဲယုံကြည်သူပါသွားမယ်မယုံကြည်သူကြာပြီးမှဘေးကံချီကာလမှာဒုက္ခဆင်းရဲကိုရောက်ခံစားရမယ်ဆိုတာကိုပုံဆောင်တာဖြစ်ပါတယ်နှစ်ယောက်ဖြတ်တစ်ယောက်ဆိုတကယ်ပဲကျွန်တော်တို့ဒီကတဝက်ကပါသွားမယ်နှစ်ယောက်ဖြတ်တစ်ယောက်အဲ့လိုမဟုတ်ဘူးဒီမယားနှစ်ယောက်စလုံးယူနှစ်ယောက်စလုံးပါမယ်နော်နှစ်ယောက်ဖြတ်တစ်ယောက်ပါသွားမယ်တကဘာလုံး at the same time the whole world မနေ့ညနေခင်းအဲ့ဒါပြောတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အချိန်တိုင်းအတိအကျမတိရတော့ညာလေဘုရားသခင်ကျွန်တော်တို့ချစ်တော်ကြောင့်တမန်တရားကိုချစ်တော်သူတို့ကိုဝိညာဉ်တော်ကဖော်ပြမယ်
ဆိုတဲ့အတွက်ကြောင့်တမန်ကျမ်းစာနောက်တစ်ချက်ဖတ်ချင်တယ်မဿဲ73မှာဘာပြောတယ်လဲဆိုတဲ့အခါမဿဲ73မှာဒီလိုပြောထားပါတယ်ကိုရောကတင်တို့ဒီခေါင်းကင်နိုင်ငံတော်ဤနဲ့နေသောအရာတို့ကိုသိရသောအခွင့်ရှိကြ၏ခေါင်းကင်နိုင်ငံတော်ရဲ့ဘာအရာလဲနဲ့နေသောအရာကိုကျွန်တော်တို့သိရမယ်တမန်ကျမ်းစာမှာနဲ့နေသောအရာဆိုတာကိုရက်ချာကိုပြောတာဖြစ်တယ်ခဏနေဖတ်မယ်ကိုရင်းတို့ထဲမှာငါဒီတင်တို့ကိုနဲ့နေသောအရာတစ်ခုပြောမယ်အဲ့ဒီတစ်ခုကဘာလဲဆိုရက်ချာဖြစ်တဲ့အကြောင်းခဏနေပြောမယ်ရက်ချာအကြောင်းတော့ကျွန်တော်တို့ကောင်းကောင်းသိခွင့်ပေးမယ်ဆက်ဖတ်တော့ထိုသူတို့မူကားသိခွင့်မရှိဒါကြောင့်ကျွန်တော်တို့ရက်ချာသိခွင့်ရတာတကယ်ကျေးဇူးတော်ပဲနော်ညီလေးတကယ်ညီလာပြီတကယ်ညီလာပြီခုနဆရာပြောပြီနော်မယုံကြည်သူချီဆောင်ခြင်းမယုံဘူးထားလိုက်ယုံကြည်သူချီဆောင်ခြင်းမယုံဘူးထားလိုက်တင်းတို့ဆရာကြီးချီဆောင်ခြင်းရက်ချာမယုံကြည်တာကြီးဆိုတော့အနုလက္ခဏာနမိတ်လက္ခဏာဖြစ်တယ်နောက်ပြီးတော့မှဆရာမကြာခဏပြောပါတယ်တကယ်ပဲပြောနိုင်ပါတယ်1994 ဖေဖော်ဝါရီလထုတ် Cherry Magazine မမီးတယ်နော်1994နဲ့ဖေဖော်ဝါရီလထုတ် Cherry Magazine မှာရန်ကုန်ဗုဒ္ဓတက္ကသိုလ်တကယ်ဖုံးတော်ကြီးစီမှာခဏလာပြပြီးမှနောက်ဆုံးကြတော့သူကလည်းမနေနိုင်လို့တရင်ထောက်တွေရောက်လာပြီးမှတရင်ထောက်တွေမှာဟုတ်တယ်ကျွန်တော်ဒီလိုပဲမြင်နေအဲ့တော့ကိုစာပေစစ်ရဲမှာစစ်တော်ညာလဲတကယ်ဗုဒ္ဓတက္ကသိုလ်ရဲ့ဖုံးတော်ကြီးကိုယ်တိုင်ခဏမြင်နေယူပါယုံအိမ်မက်ဖြစ်တဲ့အတွက်ကြောင့်သူတို့ဘာသာရေးစာတမ်းတစ်ခုအနေနဲ့ရေးထည့်လိုက်တယ်1994 ဖေဖော်ဝါရီလထုတ် Cherry Magazine မကြာတော့တဲ့အနာဂတ်ကာလမှာနတ်သမီးများစွာတပူးမှုပဲနတ်သားဆင်းကြွလာမယ်အဲ့ဒီခါတင်းကြိုက်တချို့ပွင့်သွားမယ်အသက်ရှင်သောလူတချို့ပါသွားမယ်အဲ့ဒီစာတမ်းအတိုင်းရေးထားတာတွေ့ရတယ်ဒါကြောင့်မယုံကြည်သူယေရှုဖျားမနာပါကိုအောင်တော့နောက်ဆုံးပွင့်မဲ့တကိုးကြီးဆုံးတော့မနာပါကိုအောင်တဲ့ဖျားကယေရှုဖျားဖြစ်တယ်ဆိုတာခုတို့ချက်ချင်းကောင်းဂါနာနားမလဲလို့မယုံကြည်နိုင်သေးပေမဲ့သူတို့မျောကူးနေတော့ဗုဒ္ဓဘာသာတရားဂေါတမဟောဦးဆောင်ပြီးမှရှာပုံတော်ဖွင့်တဲ့မန်ငါးပါးကိုအောင်တော့နောက်ဆုံးဖွင့်တဲ့စစ်မှန်သောဘုရားကြီးခရစ်တော်ဖြစ်တယ်ကြည့်မကြာခင်မှာတဘိုးမို့ပဲနတ်သမီးတွေတဘိုးမို့ပဲနတ်သားကြွလာပြီးမှတင်းကြိုက်တချို့ပွင့်သွားမယ်အသက်ရှင်သောသူတချို့ပျောက်သွားမယ်အဲ့လိုပြောထားပြီနော်အဲ့ဒီတော့ကြောင့်ဒီနေ့ကျွန်တော်တို့ပေါ့ဆဖို့မဟုတ်တော့ဘူးအချိန်တိုင်းကျွန်တော်သိခွင့်ရတယ်အဲ့ဒီကြောင့်ကိုနောက်ဆုံးပြောချင်တာကကျွန်တော်တို့ဘုရားရှင်ကျွန်တော်တို့ရေလာမြောင်းပဲလောက်ထားပေးတယ်ဒီတစ်ချက်ကိုတော့ကျွန်တော်တို့အားလုံးဖတ်စေချင်ပေမဲ့အချိန်တိုင်းမရှိတော့ကြောင့်ဆရာပဲအနည်းငယ်ဖတ်ချင်ပါတယ်မဿဲ24 30မိကနေ36တွေ့တော့သူကတော့အတူတကွဖတ်ကြရအောင်မဿဲ24 30မိကနေ36တွေ့တော့သူအကုန်လုံးအတူတကွလိုက်ဖတ်မယ်တင်းဘောတဖန်ပင်ကိုအစွဲပြု၍ပုံတဲ့တခုကိုမတ်ကြတော့တင်းဘောတဖန်ပင်သည်အခက်နဲ့နှုတ်၍အရွက်ပေါက်သောအခါຫນွေကာလနီးတီကိုတင်လို့သိကြ၏ထိုနည်းသူထိုအကြောင်းအရာလုံးစုံတို့ကိုမြင်ရလေလူသားသည်ဘာဝတိုင်အောင်အနည်းတို့ရောက်တော်မူသည်ကိုပြီးမှကြတော့ငါအမှန်ဆိုစီကယခုဖြစ်သောလူများမကုန်မီထိုအကြောင်းအရာလုံးစုံတို့သည်ဖြစ်ကြလိမ့်မည်ကောင်းကင်နှင့်မြေကြီးမတည်တော်လဲငါစကားတည်လိမ့်မည်ထိုအချိန်သာရေကိုကအဘေပြမြမတိကောင်းကင်တမန်မတိငါအမေတော်တပါးနဲ့သာတည်တော်မူ၏ကဲဒီဟာကကျွန်တော်တို့ spot ရိုက်ထားပေးတာဖြစ်တယ် spot ရိုက်ထားပေးဆိုပါလေရေလာမြောင်းပေးလို့ထားတာဖြစ်တယ်ခဏလေးဒါတော့နည်းနည်းဒီအချိန်တိုင်းနော်ဒီရက်ချာချီဆောင်ချင်းအမတားလာနေပြီတကားဝနားတော့ရောက်လာပြီလို့သိရတယ်ကျွန်တော်တို့အတင်းတော်မှာတော်တော်လေးအရေးပါအရာရောက်တဲ့မစ္စတာဦးနန္ဒကိုလေတကားဝနားတော့ရောက်ပြီဆိုတင်းတော့ဆက်ဝန်တာတယ်ဖုံးဆက်တာမရသေးဘူးဆိုနေဟောဒါဆိုရထားမှတင်ချပြီဖုံးဆက်တာရတယ်အခုမှအိမ်ကထွက်ဖို့ပြင်စီရေးချိုးနေတော့နဲ့ဆိုဆရာကမပြောတော့အချိန်ကြည့်ဒီမှာဒါကြောင့်တကားနားရောက်ပြီရဲ့ဆိုတကယ်ပြောတယ်အခုခရစ်တော်ကတကားဝနားရောက်လာပြီအဲ့ဒါကိုခဏလေးပြောပေးမယ်
ကျမ်းစာကဘာပြောတယ်လဲတင်းပေါ်တဖန်ပြီးပြောထားတယ်အဲ့ဒါကိုညီကုန်ချက်ပြီနောက်ခဏ